အားလုံးပဲမင်္ဂလာပါဒီနေ့မှဆိုလို့ရှိရင်ပေါ့နော်ဒါကျွန်တော်တို့6ရက်မြောက်ပေါ့နော်ရှင်ပြပေးမယ်ပေါ့နော်အဲဒီနေ့နားထောင်နေကြတဲ့သူတွေအားလုံးပေါ့နော်ခေါင်းဆောင်ဆိုတာဘယ်လိုခေါ်လဲနောက်ဘယ်လိုမျိုးလဲကျွန်တော်တို့တွေက comment မှာတော့ရေးခိုင်းလိုက်တယ်ပေါ့နော်အာဒီတော့ comment မှာရေးလာပေးတဲ့သူတွေလည်းအာဒါရှိတယ်လို့မရေးလာတဲ့သူတွေလည်းရှိတယ်အဲ့တော့ဒီတော့မရေးလာပေးတဲ့သူတွေရောရေးလာပေးတဲ့သူတွေရောနောက်မှကြည့်ပြပြီးတော့နောက်မှရေးလာတဲ့သူတွေအားလုံးကိုပေါ့နော်။ဘာမှမပြီးတော့မနေ့ကဗီဒီယိုလေးမှပြန်ပြီးနားထောင်ပြီးတော့ကိုဘယ်လိုမြင်လဲနော်။ဆိုတဲ့အရာလေးတွေပေါ်မှာကိုရေးသားမှုတစ်ခုလည်းမဟုတ်ဘူးတခြားသူတွေရေးသားမှုကိုလည်းဖတ်ပြီးတော့ကျွန်တော်တို့တွားကြစီချင်ပါတယ်။အခုဒီနေ့မှဆိုလို့ရှိရင်တော့ကျွန်တော်တို့တွေအနေနဲ့ပေါ့နော်။အာဒီခေါင်းဆောင်ဖြစ်ဖို့ရန်အတွက်ပေါ့နော်။ဘာလေးတွေလို့လဲဘယ်လိုမျိုးလူမျိုးတွေကိုခေါင်းဆောင်လို့ခေါ်လဲဆိုတဲ့အပိုင်းလေးတွေကိုပေါ့နော်တည်ထားတဲ့အရာတွေတင်ထားတဲ့အရာတွေနားလည်ထားတဲ့အရာတွေ ਨੇ ပြန်လည်ပြီးတော့ညာဝေပေးပါမယ်အဲ့တော့ကျွန်တော်တို့အနေနဲ့ပေါ့နော်ခေါင်းဆောင်ဖြစ်ဖို့ရန်အတွက်ဆိုလို့ရှိရင်ကျွန်တော်တို့ G နှလုံးလို့ပါတယ်ဗာလဲ G เนาะ G နှလုံးလို့လေအဲ့တော့ G နှလုံးဆိုတာဗာလဲเนาะဘယ်လိုမျိုးလဲဒါမျိုးလေးတွေလဲတချို့လေးတည်တဲ့သူရှိမယ်မတိတဲ့သူလည်းရှိမယ်အဲ့တော့ကျွန်တော်တို့ဒီအနေနဲ့ပေါ့နော်ဂျီနှလုံးဆိုတာကတော့ပထမဆုံးကျွန်တော်တို့ဂျီကတော့ဂိုးလို့ခေါ်တယ်ကျွန်တော်တို့ရီမန်းချက်ပန်းနိုင်ရှိရမှာဖြစ်ပါတယ်ခေါင်းဆောင်ဖြစ်ချင်တဲ့သူတယောက်ခေါင်းဆောင်ဖြစ်မဲ့သူတယောက်အနေနဲ့ကိုယ်ဘယ်ကိုသွားမှလဲဘာကိုလိုလားလဲဘယ်ကိုရှောက်လန်းနေတာလဲဒါကိုကျွန်တော်တို့သိရမယ်အဲ့တော့ပန်းနိုင်ရှိတဲ့သူဖြစ်ရမယ်ခေါင်းဆောင်ဖြစ်တဲ့သူတယောက်အနေနဲ့ဟုတ်လားဒီတော့ဥပမာကျွန်တော်တို့ခေါင်းဆောင်နေဆိုတဲ့နေရာမှာပေါ့ဗျာဓမြခေါင်းဆောင်ဆိုရင်လေဒီအိမ်ကိုဓမြသွားတိုင်းမယ်ဟာလားငါတို့ဘယ်လိုမျိုးအလုပ်ကြမယ်ဆိုတော့ပန်းနိုင်မျိုးရှိတယ်ပေါ့နော်အထူးနည်းသူပဲအာဖွဲ့သီးတွေထဲမှာလည်းဒါငါတို့တော့ဘယ်လိုအောင်မြင်မှုသွားမယ်ဘယ်လိုမျိုးသွားမယ်စသဖြင့်ပန်းနိုင်တော့ကျွန်တော်တို့ရှိရမှာဖြစ်တယ်အရင်ဦးဆုံးမိမိကိုယ်တိုင်မှာပန်းနိုင်ရှိရမှာဖြစ်ပါတယ်အဲ့တော့ပထမဦးဆုံးဂျီအနေနဲ့ဘာလို့လဲကိုယ်လိုခေါ်တဲ့ရီမန်းချက်ပန်းနိုင်ရှိရပါမယ်အဲ့တော့ကိုဘယ်သွားနေလဲဆိုတာကိုကိုသိရမယ်အာတချို့သူတွေကြတော့ကိုဘယ်သွားနေလဲဆိုတာကိုကိုမသိဘူးဟိုကျွန်တော်တို့ပန်းနိုင်မရှိဘူးပေါ့နော်အဲ့ဒီအတွက်ကြောင့်မလို့ကျွန်တော်တို့ဘယ်ကိုသွားနေတယ်လဲဆိုတာကိုကျွန်တော်တို့သိရမှာဖြစ်ပါတယ်ဟုတ်ပြီနော်အဲ့တော့ဒါတော့ကျွန်တော်တို့ပထမဆုံးဂျီလေးတစ်လုံးပေါ့နော်အဲနောက်ထပ်ဂျီအနည်းငယ်ကတော့ကျွန်တော်တို့ဒုတိယကြီးကတော့ group လို့ခေါ်တဲ့ follower တွေကျွန်တော်တို့ရှိရမှာဖြစ်ပါတယ်။ခေါင်းဆောင်တော့ပြောတယ်ပန်းနိုင်တော့ရှိတယ်ကိုတယောက်ထဲသွားနေတယ်အနောက်မှာနောက်လိုက်မရှိဘူး follower မရှိဘူး group မရှိဘူးဆိုလို့ရှိရင်ခေါင်းဆောင်မဖြစ်ပါဘူး။အဲ့ဒီတော့ကြမလို့ခေါင်းဆောင်တိုင်းကိုကြည်လိုက်ပါဒေါ်သည်ဖြစ်စေတက်သည်ဖြစ်စေမတော်သည်ဖြစ်စေဟာလာမြည်သည်နေပင်မှာပဲဖြစ်စေခေါင်းဆောင်ဆိုရင်ဘာဖြစ်မလဲကျွန်တော်တို့ပန်းနိုင်ရှိမယ် group ရှိမယ်ဆိုတဲ့သူတွေအနေနဲ့ဒါကျွန်တော်တို့ခေါင်းဆောင်ခေါ်လို့ရပါပြီအဲ့တော့ကိုနောက်မှာနောက်ကနေလိုက်နေတဲ့သူတွေရှိလားကိုနဲ့အတူတူဒီပန်းနိုင်ကိုသွားနေတဲ့သူတွေရှိသလားအဲ့တော့မရှိသေးဘူးဆိုရင်တင်ဟာခေါင်းဆောင်မဟုတ်သေးဘူးတင်နဲ့အတူတူဒီပန်းနိုင်ကိုတင်နောက်ကနေလိုက်နေပြီတင်မှလည်းပန်းနိုင်ရှိပြီ group လည်းရှိပြီ follower လို့ခေါ်တဲ့ကျွန်တော်တို့အဲဒါ group လည်းရှိပြီပြီးရင် goal လို့ခေါ်တဲ့ရီမန်းချက်ပန်းနိုင်လည်းရှိပြီအဲ့ဒီကိုယ်လိုခါရီမန်ချက်ပန်းနိုင်ကိုအနောက်က follower တွေနဲ့အတူတူသွားနေကြတယ်ဆိုရင်တော့ဒါသည်တင်သည်တကယ်လုံးဝခေါင်းဆောင်ဖြစ်ပါတယ်အခုနာပြောလိုက်သလိုပဲကျွန်တော်တို့ရိအနေနဲ့ခေါင်းဆောင်လို့ပြောတဲ့အခါမှာမျိုးစုံသောခေါင်းဆောင်တွေရှိတယ်ဟုတ်လားအဲ့တော့ကျွန်တော်တို့နောက်က like နေတယ် like နေတဲ့သူတွေကျွန်တော်တို့ရှိရမယ်မရှိသေးဘူးဆိုရင်တော့ကိုကိုတိုင်းရှိအောင်ကြိုးစားရမှာဖြစ်ပါတယ်ဒါကတော့ဘယ်သူမှ like ပြောလို့ရတဲ့အရာပဲမဟုတ်ဘူးအဲ့တော့ကိုကိုတိုင်းပန်းနိုင်ရှိရမယ်။နောက်ကနောက် like တွေ group တွေ follower တွေရှိရမယ်။အဲ့လိုမျိုးရှိတဲ့ပုံစံမျိုးဖြစ်အောင်ကိုကိုတိုင်းတည်ဆောက်ပါ။ဒါဆိုရင်သင်သည် leader တူဖြစ်လာပါမယ်။ဒါကြောင့်မလို့ကျွန်တော်တို့တွေအနေနဲ့ပေါ့နော်။အာကိုကိုတိုင်းကနေပြီးတော့ဒီခေါင်းဆောင်ဖြစ်ဖို့အတွက်ဂျီနှလုံးလို့ရတယ်ဆိုတော့သိပြီ။ခေါင်းဆောင်ဖြစ်ဖို့အတွက်လည်းထူနီတူပါပဲ။အရေးချင်းအကြီးမားဆုံးနှစ်ချက်လို့ပါအဲ့ရေချင်းကြီးမားဆုံးနှစ်ချက်ကပါလေเนาะနံပါတ်1တိနေရတော့ကိုလိုခေါ်တဲ့ကိုဘယ်ကိုသွားနေမလဲ
ကိုဘဲကိုသွားနေတာလဲကိုဘဲရီမန်းချက်ပန်းတဲ့အတိုင်းဘဲကိုရှောက်လန်းနေတာလဲဆိုတော့ကိုကိုတိုင်းကွက်ကွက်ကွင်းကွင်းထင်ရှားပြတ်သားစွာမြင်ရသိရမှာဖြစ်ပါတယ်เนาะအဲ့လိုမျိုးကျွန်တော်တို့မြင်မှသိမှသာလင်လဲတကယ်ကျွန်တော်တို့လူအများကိုဆောင်လို့ရမယ်ဒုတိယအချက်အနေနဲ့ဆိုလို့ရှင်เนาะကျွန်တော်တို့ဒီအနေနဲ့ကိုရဲ့နောက်ကလိုက်ပါလာမဲ့သူတွေလိုက်လာသူတွေရှိအောင်ကိုကိုတိုင်းကစွမ်းဆောင်နိုင်ရမှာဖြစ်ပါတယ်အဲ့တော့ခေါင်းဆောင်ဖြစ်တဲ့သူတိုင်းကကိုရဲ့နောက်ကလိုက်ပါလာအောင်သူတို့တွေလိုက်ပါလာအောင်ကိုနဲ့လောက်ကင်လာအောင်ကိုနဲ့အတူတူရှောက်လန်းလာအောင်လှုပ်ဆောင်နိုင်စွမ်းနေရှိကြတယ်ဒါခေါင်းဆောင်တိုင်းမှာရှိတယ်အဲ့တော့မိတ်ဆွေတို့မှလည်းအဲ့ဒါလိုမျိုးကျွန်တော်တို့ကိုရဲ့နောက်ကနောက်လိုက်ရှိလာအောင်လို့ကျွန်တော်တို့တွေအနေနဲ့ကြိုးစားရမှာဖြစ်တယ်ဟုတ်လားကျွန်တော်တို့အခုနောက်လိုက်တွေမရှိသေးဘူးဆိုရင်နောက်လိုက်တွေရှိအောင်နော် follower တွေရှိအောင်ကျွန်တော်တို့ကြိုးစားကြပါဒီ group ထဲမှာဒီ guide ထဲမှာလေ့လာနေတဲ့သူတွေပေါ့နော်အဲ့ဒီကိုယ့်ရဲ့နောက်ကလိုက်လာမယ် group follower တွေရှိအောင်ကြိုးစားမယ်ကိုကိုတိုင်ကလည်းပန်းနိုင်ကိုထင်ရှားပြတ်သားစွာမြင်မယ်ဆိုရင်တင်းဒီဒီနှစ်ချက်နဲ့ပြည့်စုံနေဆိုရင်တင်းဒီခေါင်းဆောင်ဖြစ်လာပါပြီဟုတ်ပြီနော်အဲ့တော့ဒါကတော့ခေါင်းဆောင်ဖြစ်မဖြစ်ကိုသတ်မှတ်ခြင်းတစ်ခုပါပဲကျန်တဲ့ကျွန်တော်တို့အရာတွေကတော့အရင်ချင်းများတာဖြစ်ပါတယ်အရင်ချင်းများဖြစ်ပါတယ်ကိုယ်ပိုင်အရင်ချင်းများဖြစ်ပါတယ်အဲ့တော့ကိုယ်တိုင်ခေါင်းဆောင်ဖြစ်အောင်ဒီနေ့ LEADER leader လို့ခေါ်တဲ့ခေါင်းဆောင်တွေဖြစ်အောင်ကြိုးစားကြပါလို့ဒီနေ့ဗီဒီယိုမှာပြောကြရင်ဒီလောက်နဲ့ပဲအဆုံးသတ်ပါတယ်အားလုံးပဲမင်္ဂလာပါအားလုံးပဲ